Malawa, the video maro is a formula to copy the Workday.intl function ကြောင်းကိုလေ့လာကြမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်ပြပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ Okay ဒီ Workday.intl function ကဘယ်လိုအလုပ်လုပ်တယ်လဲဆိုရင်ကျွန်တော်တို့ဒီ return the serial number of the date ဒါရှိသင်ခန်းစာတွေမှာလည်းဒီ return ပြန်တဲ့အကြောင်းတွေကိုကျွန်တော်ပြောခဲ့ဦးတယ် serial number of the date เนาะတရက် serial number ကိုဖော်ပြပေးမယ်ဒါကကျွန်တော်တို့ကဒီ date format မယူထားမှလာဖြစ်ပါတယ် before or after a specified number of Workday ကျွန်တော်အရင်ဗီဒီယို Workday function တုန်းကလိုပဲ specified number အလုပ်လုပ်တဲ့ရက်ကိုကျွန်တော်တို့သတ်မှတ်ပေးလိုက်မယ်သတ်မှတ်ပေးလိုက်ပြီးတော့ကျွန်တော်တို့ဒီရောက်ရှိလာမယ်ကျွန်တော်တို့ဒီ yes ဆွဲပေါ့เนาะဒါပေမဲ့ဒီ Workday.intl ကဘာကွဲသွားလဲဆိုရင်ကျွန်တော်တို့ with custom weekend parameter เนาะကျွန်တော်ပိတ်ရက်တွေကကျွန်တော်တို့ဒီမတူတဲ့အခါမျိုးမှာเนาะအဖွဲ့အစည်းတစ်ခုနဲ့တစ်ခုပိတ်ရက်တွေကတူချင်မှတူလိမ့်မယ်စနေတနင်္ဂနွေပိတ်တဲ့အဖွဲ့အစည်းတွေရှိတယ်နောက်တစ်ခုကစနေပဲပိတ်တဲ့အဖွဲ့အစည်းတွေရှိတယ်เนาะတနင်္ဂနွေပဲပိတ်တဲ့အဖွဲ့အစည်းတွေရှိတယ်တချို့ကျတော့ကျွန်တော်တို့ဗုဒ္ဓဟူးနေ့ပဲပိတ်တဲ့အဖွဲ့အစည်းတွေရှိတယ်စနေတနင်္ဂနွေမလုပ်ရတယ်အဲ့တော့ဒီလိုအဖွဲ့အစည်းတွေအတွက်ကျွန်တော်တို့ဒီအရက်တရားအလုပ်လုပ်ပြီးရင်ရရှိလာမယ့်ရက်စွဲပြင်နေလဲဆိုတာမျိုးသိကျင်တဲ့အခါမျိုးတွေမှာကျွန်တော်တို့ဒီ Workday.intl function ကိုအသုံးပြုလို့ရပါတယ်ဒါကျွန်တော်တို့ဒီ Workday function မှာတော့လည်းကျွန်တော်ပြောခဲ့ဘူးလေရက်စွဲတစ်ခုမှာအလုပ်လုပ်ရမည့်ရက်အရေးအတွက်ပြီးမိရက်စွဲသို့မဟုတ်အလုပ်လုပ်ပြီးခဲ့သည့်ရက်အရေးအတွက်ရောက်သည့်ရက်စွဲကိုဖော်ပြပေးသည်လို့ဆိုလိုချင်တယ်ရှင်းနေတော့ပေါ့နော်အပေါင်းထည့်ရင်အလုပ်လုပ်တဲ့ရက်အပေါင်းထည့်ရင်နောက်ကိုပြပေးမယ်အနှုတ်ထည့်ရင်ရှေ့ကိုပြပေးမယ်เนาะအဲ့တော့ကျွန်တော်တို့သူ့ရဲ့ formula ကเนาะ Workday.intl static ရှိမဲ့ day ခဏနေအလုပ်လုပ်တဲ့ရက်တွေရှိတယ်လုပ်ရမယ့်ရက်တွေရှိတယ်လုပ်ခဲ့တဲ့ရက်တွေရှိတယ်เนาะ weekend ဆိုတာခဏနေကျွန်တော်ပြောတဲ့ဒီ custom weekend တွေပေါ့เนาะပိတ်ရက်တွေဟာကျွန်တော်စနေတနင်္ဂနွေမဟုတ်ဘဲနဲ့ကျွန်တော်တခြားပိတ်ရက်တွေမျိုးတောက်ကြစနေပိတ်တာမျိုးเนาะကျွန်တော်တို့တနင်္ဂနွေပိတ်တာမျိုးအင်္ဂါဗုဒ္ဓဟူးပိတ်တာမျိုးเนาะကျွန်တော်တို့အများသောအားဖြင့်ပိတ်ရက်ဒီ2ရက်ပိတ်ကြတယ်เนาะတစ်ပတ်ကို9ရက်မှာ2ရက်အနားယူကြတယ်เนาะအဲ့တော့ကျွန်တော်ကဒီလိုအဖွဲ့အစည်းတစ်ခုမှမတူညီတဲ့ပိတ်ရက်တွေရှိနိုင်တယ်အဲ့လိုအဖွဲ့အစည်းတွေအတွက်ရောကျွန်တော်တို့ကဒီရောက်ရှိလာမယ့်ရက်စွဲကိုတွက်လို့ရပါတယ် Workday function တုန်းကလို့ပေါ့เนาะအဲ့တော့ဒါတက်မယ်ဆိုရင်ကျွန်တော် weekend ကိုပို့ထည့်ပေးရမယ်သုံးရမယ့် formula က Workday.intl ဖြစ်တယ်เนาะအဲ့ဒါက holiday ဆိုတာကတော့ကျွန်တော်တို့ဒီခြားအားလည်းရက်တွေပေါ့เนาะအဲ့တော့အားလည်းရက်တွေဒီဘယ်နေ့တွေဖြစ်မလဲစသဖြင့်ဒါမျိုးတွေတွက်ချင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီ formula သုံးမယ်အဲ့တော့ဒီမှာရှင်းလင်းချက်လေးရေးထားတယ် static ကမိမိသတ်မှတ်ထားတဲ့ရက်စွဲကိုသိကျင်တဲ့ရက်ကနေစပြီးတော့နောက်ရက်တည်းအလုံးလို့ရင်ဘယ်နေ့ကိုရောက်သွားမှာလဲငါတို့အဖွဲ့အစည်းကဘယ်နေ့တွေပိတ်တာလဲအဲ့တော့တနင်္ဂနွေနေ့ပဲပိတ်တယ်ဆိုရင်တော့ကျွန်တော်တနင်္ဂနွေနေ့နဲ့ sign တဲ့ weekend number ကိုထည့်ပေးရမှာဖြစ်ပါတယ် weekend နေရာဒီဆိုတော့လုံးလုံးဒီရက်အရေးအတွက်နော်အပေါင်းဖြစ်ကနောက်လုံးမိရက်ဖြစ်ပြီးအနှုတ်ဖြစ်ကလုံးပြီးခဲ့ပြီးရက်ဖြစ်သည် weekend ဒီစနေတနင်္ဂနွေပိတ်ရမဟုတ်တော့အဖွဲ့အစည်းများအတွက်ဖော်ပြပေးရမယ် holiday ဒီစနေတနင်္ဂနွေမဟုတ်တော့ခြားပိတ်ရများဖြစ်သည် Christmas လိုမျိုးနောက်လွတ်လပ်ရေးနေ့လိုမျိုးပြည်အောင်စုနေ့လိုမျိုးစသဖြင့်ဒီလိုပိတ်ရက်တွေပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဇာတ်လေးရေးပြထားတယ်နော်ဇာတ်လေးကကျွန်တော်တို့ကဒီ weekend number နော် weekend number 1နော်စနေတနင်္ဂနွေဆိုရင်ကျွန်တော်တို့က default ဖြစ်တယ်ဘာမှမထည့် weekend number ဘာမှမထည့်ဆို1လို့သူတို့ easy က formula auto ကျွန်တော်တို့ဒီသတ်မှတ်သွားလိမ့်မယ်နောက်တစ်ခုက2ဆိုရင်ကျွန်တော်တို့က Sunday Monday နော်တနင်္ဂနွေတနင်္လာပိတ်တဲ့အဖွဲ့အစည်းတွေအတွက်3ကကျွန်တော်တို့ Monday Tuesday ပိတ်တဲ့အဖွဲ့အစည်း4က Tuesday Wednesday ကျွန်တော်တို့ပိတ်တဲ့အဖွဲ့အစည်း5က Wednesday Thursday ပိတ်တဲ့အဖွဲ့အစည်း6က Thursday Friday ပိတ်တဲ့အဖွဲ့အစည်း9ကကျွန်တော်တို့ Friday Saturday ပိတ်တဲ့အဖွဲ့အစည်း7ကကျတော့ကျွန်တော်တရက်ထက်ပိတ်တော့နော် Sunday only တနင်္ဂနွေတရက်ထက်သာရင်ပိတ်တယ်7ကတနင်္လာတရက်ထက်ပိတ်တယ်73ကအင်္ဂါတရက်ထက်ပိတ်တယ်14ကဗုဒ္ဓဟူးတရက်ထက်ပိတ်တယ်နောက်တစ်ခုက15ကကြာသပတေးတရက်ထက်ပိတ်တယ်16ကတောက်ကြတရက်ထက်ပိတ်တယ်19ကစနေတရက်ထက်ပိတ်တယ်စသဖြင့်ဒီလိုပိတ်ရက်တွေ꿰တဲ့အခါမျိုးတွေမှာကျွန်တော်တို့ကအရက်တရအလုပ်လုပ်ပြီးရင်ရောက်ရှိလာမယ်ရက်စွဲမျိုးကိုသိကျင်တဲ့အခါမျိုးမှာကျွန်တော်ကဒီ formula ကိုသုံးပြုရမှာဖြစ်ပါတယ် Workday.intl formula ဖြစ်ပါတယ်โอเคကျွန်တော်တို့စသိကျင်တဲ့ရက်ကကျွန်တော်10ရက်12လနေစသိကျင်နေဆိုပါစို့เนาะအဲ့တော့ကျွန်တော်အလုံးလုံးမဲ့ရက်က20เนาะနောက်က holiday တွေရှိတယ်เนาะကျွန်တော်တို့ဒီမှာဒီခင်းနေတဲ့ကုနေ့ပိတ်မှရှိမယ်ကျွန်တော်တို့ဒီ
Christmas နေ့ပိတ်မှာရှိတယ်နော်ဒါကကျွန်တော်ဂျား holiday ရဲ့စနေတနင်္ဂနွေမဟုတ်ဘူးနော်အခုကျွန်တော်စနေတနင်္ဂနွေပိတ်တဲ့ဖွဲ့စည်းအတွက်ကိုကျွန်တော်တို့ဒီစစ်ကြည့်မယ်နော် weekend number 1ထည့်ကြည့်မယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ formula ရေးမယ်ဆိုရင်ညီမချင်းနော် workday.intl function ကျွန်တော် static ကိုစမယ် static ကို select မလိုက်ပါပြီးရတယ်ကျွန်တော်တို့ကဒီအလုံးလုံးမဲ့ရက်က20ဆိုရတဲ့20ရှိတယ်20လို့ရိုက်ထည့်လည်းရတယ်နော်ဒါမှမဟုတ်ရေးထားပြီးသားရှိရဆိုရင်အဲ့ဒီ cell reference ကိုသွားနှိပ်လိုက်လို့ရတယ် cell ကွက်ကိုပေါ့ပြန်ကျွန်တော်တို့ comma ပြီးရတယ် weekend number တွေကျွန်တော်တို့1ဒါဆိုရင်စနေတနင်္ဂနွေပိတ်တဲ့ press တွေအတွက်ဖြစ်ပါတယ်ပြီးရတယ်ကျွန်တော်တို့ holiday ကကျွန်တော်တို့ဒီနှစ်ခုရှိရတဲ့ဒီနှစ်ခု select မလိုက် break လိုက်မှလိုက်ပြီးရင်ကျွန်တော်တို့ page ဒါโอเคဒါဆိုရင်ကျွန်တော်တို့က serial number ကိုပြပေးတယ်အဲကျွန်တော်တို့က serial number ကကျွန်တော်တို့ဘယ်နေမှမသိဘူးဆိုရင်เนาะကျွန်တော်တို့ကမလုပ်ထားမယ်လဲဆိုတော့ဒီကျွန်တော်တို့ဖြည့်ပြခြင်းတဲ့နေရာတွေကိုကျွန်တော်တို့ဒီ number format ကနေပြီးတော့ကျွန်တော်တို့ဒီ short လေးကိုတွားပြီးတော့နေပေးထားပါနောက်တစ်ခုကကျွန်တော်တို့ဒီတနင်္ဂနွေတနင်္လာပိတ်တဲ့ကျွန်တော်တို့ဒီအဖွဲ့အစည်းအတွက်ဆိုရင်ကျွန်တော်တို့ကဒီ weekend number မှာ2ထည့်ပေးရမှာဖြစ်ပါတယ်နော်ကျွန်တော်တို့ weekend မှာ2ထည့်ပေးမယ်အဲ့တော့ကျွန်တော်တို့ကဒီ formula ရေးကြည့်မယ် workday.intl sorry as ပါသွား workday.intl function ကျွန်တော်တို့ဒီ static ကို select မှမယ်ပြီးရင် comma ရေးမယ်ဒါ formula ရေးနည်းတွေကျွန်တော် formula လေးတွေရတာဆိုရင်ကျွန်တော်ရေးရတာလွယ်တယ်ကျွန်တော် weekend number 2ထည့်မယ်ပြန်ကျွန်တော်ဒီ holiday တွေထည့်ပေးမယ် okay အဲဆိုရင်တော့ကျွန်တော်တို့ဒီရက်20လုံးလုံးပြီးရရှိလာမယ့်ရက်ကကျွန်တော်တို့ကဒီ10ရက်တလ2023ကိုရရှိတော့မှာဖြစ်ပါတယ်เนาะကျွန်တော်တို့ဘယ်ကနေစလိုက်လဲကျွန်တော်တို့ကဒီ10ရက်12လကနေစလိုက်တယ်เนาะတို့ရက်20လုံးလုံးပြီးရရှိလာမယ့်ရက်က10ရက်တို့တလ2023ရောက်ဒါအကြမ်းများဖြင့်ဆိုတလတောင်ကြာသွားတယ်ဒါထဲမှာဘာကြောင့်လဲဆိုပိတ်ရက်တွေရှိသွားတာဖြစ်တဲ့เนาะတို့တနင်္ဂနွေတနင်္လာပိတ်ရက်တွေကိုကျွန်တော်တို့နှုတ်ပေါင်းပြလိုက်တဲ့အခါမှာ10ရက်တလ2023တိရောက်ရှိသွားတာဖြစ်ပါတယ်โอเคဟုတ်ပြီအဲ့လိုပဲကျွန်တော်တခြားဟာတွေလည်းစစ်ကြည့်လို့ရတယ် Monday Tuesday เนาะ weekend number တွေပြောင်းပြီးကျွန်တော်စစ်ကြည့်လိုက် weekend number ဒီ2 3 4 5 6ထည့်လို့ရတယ်เนาะကျွန်တော်တို့ခွန်6ခွန်ထည့်လို့ရတယ်17ကနေပြီးတော့ကျွန်တော်တို့7ခွန်ထိထည့်လို့ရတယ်ဒါတွေကဒီကိုယ့်ရဲ့ဒီအဖွဲ့အစည်းရဲ့ကျွန်တော်ပိတ်ရက်တွေပေါ်မှာမူတည်ပြီးတော့တွက်ကြည့်ရမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီနောက်တစ်ခုဆက်ပြီးတော့တွက်ကြည့်မယ်ထည့်ရယူမယ်ပြီးရင်ကျွန်တော်တို့ကောမှာအလုံးလုံးတဲ့ရယူမယ်ကောမှာနောက်တစ်ခုကကျွန်တော်တို့ဒီ weekend number ဒီကိုကျွန်တော်တို့ number 3ပေါ့ကျွန်တော်ပိတ်ရတွေပါထည့်ပေးโอเคသူတို့ကဘယ်နေ့ထိရောက်သွားလဲဆိုတော့သူတို့ကဒီအင်္ဂါဗုဒ္ဓဘူးပိတ် sorry တနင်္လာအင်္ဂါပိတ်တဲ့အဖွဲ့အစည်းတွေဆိုရင်သူတို့17ရက်နေ့ထိသူတို့ရောက်တော့မှာဖြစ်ပါတယ်ဒါပိတ်ရက်တွေမတူတဲ့အတွက်သူတို့အလုံးလုံးရမယ့်ရက်တွေဟာသူတို့နောက်ပို့ပြီးတော့เนาะအလုံးပြည့်မြောက်မယ့်ရက်တွေဟာပို့ပြီးတော့နောက်ဆုတ်သွားဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီတခြားရက်ကိုပြောင်းကြည့်မယ်20မဟုတ်ဘဲနဲ့ကျွန်တော်တို့30ဆိုရင်ရောโอเคဒီမှာသူတို့နေ့အလိုက်တွေအားလုံးပြောင်းသွားတယ်เนาะဒါကိုကြိုက်တဲ့ရက်ဆွဲတွေကိုကျွန်တော်တို့ဒါထည့်ပေးလို့ရတယ်โอเคနောက်တစ်ခုလေးတော့ကိုကျွန်တော်တို့ရေးကြည့်ကျွန်တော်များလေ့ကျင့်နေရင်တော့ကျွန်တော်တို့ဒီပို့ပြီးတော့နားလဲသဘောပေါက်တာမှာဖြစ်ပါတယ်တစ်ခုလောက်လေးပဲလေ့ကျင့်ကြည့်ရဲဆိုရင်ကျွန်တော်တို့ကခဏလေးနဲ့အမေသွားတဲ့ workday.intl စတဲ့ယူမယ်ပြီးရင်ကျွန်တော်တို့ဒီယူမယ်ပြီးရင်ကျွန်တော်ကလေးကိုယူမယ်ပြီးရင်ကျွန်တော်ဒီ holiday တွေကိုဆွဲချမယ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒီသူ့ရဲ့ဒီဗုဒ္ဓဘူးအင်္ဂါပေါ့အင်္ဂါဗုဒ္ဓဘူးပိတ်တဲ့ရကြတော့သူရှေ့ပြန်ရောက်သွားတယ်ဟိုဟာစနေတနင်္ဂနွေနဲ့တူသွားတယ်เนาะအလုံးလုံးရမယ့်ရက်ကเนาะသူ23ရက်ဒလ2023မှာအလုံးလုံးရတဲ့ရက်30ပြည့်သွားမှာဖြစ်ပါတယ်ဒါစနေတနင်္ဂနွေတွေကိုဒီကြော်တယ်တနင်္ဂနွေတနင်္လာတွေကိုကြော်တယ် Monday Tuesday တွေကိုကြော်တယ်เนาะအဲ့ကောင်တွေကိုကြော်ပြီးတော့မှသူကရောက်သွားမှာဖြစ်ပါတယ်တကယ်အလုံးလုံးရတဲ့ရက်เนาะရှေ့ဗီဒီယိုမှာလည်းပြောခဲ့ဘူးရယ် Workday ဆိုတာเนาะအလုံးလုံးတဲ့ရက်
Okay အဲ့လိုပဲတခြားဟာတွေလည်းစမ်းကြည့်ပါဟုတ်ပြီအဲ့တော့ဒီစနေတရက်ထဲလောက်ရတဲ့ဟာမျိုးတနင်္ဂနွေတရက်ထဲလောက်ရတဲ့ဟာမျိုးလည်းရေးကြည့်လို့ရပါတယ်ငါချင်း Workday.intl function static comma right ဒါကစနေတရက်ထဲဆိုရင်တနင်္ဂနွေတရက်ထဲဆိုရင်17 Okay ဒါဆိုရင်တော့သူက16ရက်เนาะ16ရက်တလ2023မှာသူတနင်္ဂနွေတရက်ထဲပိတ်တဲ့သူတွေဆိုရင်သူကပြည့်သွားတယ်။ဘာကြောင့်စောပြည့်သွားလဲဆိုတော့เนาะကျွန်တော်တို့2ရက်ပိတ်တဲ့ဟာတွေကကျွန်တော်တို့9ရက်တွေများသွားတယ်။9ရက်တွေများသွားတဲ့အတွက်လုံးလုံးတဲ့ရက်တွေကနောက်ရောက်เนาะတရက်ထဲပိတ်တဲ့ကောင်ကြတော့တစ်ပတ်မှာတရက်ပဲနားတာဖြစ်တဲ့အတွက်သူအလုံးလုံးရတဲ့ရက်ကပိုများပြီးတော့ဒီပြမြောက်မဲ့ရက်ကရှေ့ပိုစောသွားတယ်။တရက်ထဲဆိုရင်ရှေ့ပိုစောသွား။ဟုတ်ပြီအဲ့တော့ကျွန်တော်ဒီရက်စွဲတွေပြောင်းကြည့်လို့ရတယ်ဒီ Workday တွေပြောင်းကြည့်လို့ရတယ်။ Okay ရက်တွေကအလုံးလုံးပဲပေါ့။ဒီနေ့ရောက်။ Okay ဒီမှာကျွန်တော်တို့ formula တစ်ခုပြောင်းလိုက်တာနဲ့ချိန်ထားတဲ့ formula တွေဒီအားလုံးလိုက်ပြီးတော့ပြောင်းလိုက်ဖြစ်ပါတယ်။ဒါ formula တွေရဲ့လုံးလုံးပုံပဲဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်တို့ကဒီ formula တွေကိုလုံးလုံးကူကူအသုံးပြုတာဖြစ်ပါတယ်။မြန်မြန်ဆန်ဆန်နဲ့ကျွန်တော်တို့သုံးကျင်တဲ့အတွက်เนาะရက်စွဲပြောင်းရင်လည်းကျွန်တော်တို့ကပြောင်းသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ10ရက်မဟုတ်ဘူးကျွန်တော်တို့1ရက်နေ့ကနေစတယ်။အဲ့ဆိုရင်ကျွန်တော်တို့ဒီမှာပြောင်းဖို့နော်1ရက်နေ့ကနေစရင်လည်းကျွန်တော်တို့က1ရက်12လ2022ကနေစရင်လည်းကျွန်တော်တို့ဒီမှာနော်ပြောင်းသွားတယ်နော်အရက်တရားဖြစ်တဲ့အတွက်21ရက်4လ2023စသဖြင့်ဒါမျိုးပြောင်းသွားအဲ့ကျွန်တော်တို့ဒီအပေါင်းများလားဆိုနောက်ကိုပဲကျွန်တော်တို့ဒီတွက်ကြည့်လို့ရတာလားမဟုတ်ဘူးရှေ့ကိုလည်းတွက်ကြည့်လို့ရတယ်ရှေ့ကိုကျွန်တော်တို့ဒီအနှုတ်တရားထည့်လိုက်ရက်တရားကျွန်တော်တို့အလုံးလုံးခဲ့တာဘယ်တော့မှစလုပ်ခဲ့ရလဲသိရင်ကျွန်တော်တို့ဒီမှာဒီမတိုင်ခင်เนาะတရက်12လမတိုင်ခင်ကျွန်တော်တို့ဒီရက်တရားလုံးလုပ်ခဲ့တာဒီ14ရက်9လ2020စသဖြင့်ဒီဘက်ဒီမှာတွက်ပြီးသွားတယ်เนาะသူရှေ့ကိုကျတော့ကျွန်တော်တို့ပြရက်တွေဒီ2ရက်2ရက်2ရက်เนาะဒါမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာဒီဟာတွေတူသွားတယ်။ကောင်းကြတော့ကျွန်တော်တို့ကဒီ6ရက်10လเนาะသူကတော့တရက်ပဲဆိုတဲ့အတွက်အလုံးလုံးရက်တရားပို့ပြီးတော့များတဲ့အတွက်ရှေ့ဆိုရင်လည်းစောတယ်เนาะနောက်ဆိုရင်လည်းစောတယ်သူတို့ထက်စောတယ်ပေါ့เนาะဒီဒါကတော့ကျွန်တော်တို့ဒီ Workday.intl function ကတော့ကျွန်တော်တို့ရဲ့ဒီရက်စွဲတစ်ခုเนาะဒီရက်စွဲတစ်ခုကနေနောက်လာမယ်เนาะဒီနေ့ရက်နေ့မှာ9ရက်လုံးချိန်ပြီးမြောက်မှာလဲသိကျင်တဲ့အခါမျိုးမှာเนาะ10ရက်လောက်ရမယ်လောက်ရက်ကိုပဲတွက်တယ်ပိတ်ရက်တွေမတွက်ဘူးเนาะပိတ်ရက်တွေကကျတော့ကျွန်တော်တို့ပို့ပြီးတော့ဒီ9ရက်ပိတ်ပြီးတော့2ရက်နားလိုက်တယ်ရက်စွဲအလိုကတက်သွားတယ်ဒါပေမဲ့အလုံးလုံးရက်ကမရှိသေးဘူး2ရက်နားယူမှာနောက်တစ်ရက်ထပ်လောက်တာဒီကျွန်တော်တို့က6ရက်မြောက်လောက်တယ်เนาะအဲ့ဒီတော့ရက်စွဲအလိုကဘယ်ထိရောက်သွားလဲဆိုတော့8ထိရောက်သွားပြီဒါဆိုရင်တော့ဒီမျက်စိတည်းမြင်မယ်ထင်ပါတယ်เนาะပိတ်ရက်တွေကိုပဲထပ်ပေါင်းလိုက်တဲ့အတွက်ရက်စွဲတွေကနောက်ကိုရောက်သွားဒါကတော့ကျွန်တော်တို့ဒီ custom ကျွန်တော် weekend နေပေါ့เนาะကျွန်တော်သတ်မှတ်ထားတယ်ကျွန်တော်တို့ဒီစနေတနင်္ဂနွေမဟုတ်ပဲတခြားပိတ်ရက်တွေဖြစ်တဲ့အခါမျိုးမှာကျွန်တော်တို့ဒီ formula ကိုသုံးလို့ရပါတယ်။ Okay ဒါဆိုတော့ဒီ function လေးရဲ့အလုပ်လုပ်ပုံကိုကျွန်တော်နားလည်ပေါ်ပေါက်မယ်လို့ထင်ပါတယ်။ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်။ကျွန်တော်ဗီဒီယိုတစ်တင်တိုင်းသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးထားဖို့နဲ့ notification ခေါင်းလောင်းလေးကိုနှုတ်ပြထားဖို့တောင်းဆိုချင်ပါတယ်။